ဒီနေ့ထူခြားသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ထူခြားသတင်းကတော့ဒါမနက်ပိုင်းမနက်အစောကြီး၈နာရီလောက်တည်းကလိုက်ကောလာတိုက်တယ်။မြို့ထဲမှာရှိတဲ့ဒါတက္ကသိုလ်ကိုတိုက်တယ်ပေါ့နော်။မြို့ထဲမှာလို့ပြောမှာပေါ့။တက္ကသိုလ်ကိုတိုက်ခိုင်းမှုခံရတယ်။ပညာရေးနဲ့ဆိုင်တဲ့ပြစ်မှတ်တစ်ခုဖြစ်ပါတယ်။ပညာရေးနဲ့ဆိုင်တဲ့ပြစ်မှတ်တစ်ခုတိုက်ခိုက်ခံရတယ်။ပညာရေးဝန်ထမ်းတွေကိုဖမ်းဆီးဖို့ကြိုးစားတယ်။လူငယ်ရေးတဖွဲ့ဝင်တွေပြန်ပြီးတော့ဒါတိုက်ခိုက်တယ်ပြန်လည်းဒါထိတွေ့မှုဖြစ်ပါတယ်။အလောင်းလက်နဲ့တော်တော်များများကျန်နေပညာရေးဝန်ထမ်းတွေကိုလည်းတချို့ပြန်ကယ်လိုက်နိုင်တယ်လို့ကြားတယ်။ဒါစီစစ်စဲအခြေအနေပဲရှိသေးတာမို့လို့ကျန်တဲ့အခြေအနေတွေတော့ကျွန်တော်တို့မသိရသေးဘူး။ဒါနဲ့ပတ်သက်ပြီးတော့ဟိုနိုင်ငံတော်ကအတည်ပြုထုတ်ပြန်တာပဲဖြစ်ဒေသကသတင်းပေးပို့တာပဲဖြစ်သိရလို့ရှိရင်ကျွန်တော်ထပ်ပြောပေးမှဖြစ်ပါတယ်။နောက်တစ်ခုကတော့ဒါဟိုပြီးခဲ့တဲ့ရက်တွေကဒါတဲမှမှုဖြစ်နေတဲ့တိန်းဒီပေါ့နော်တိန်းဒီကလည်းဒါနည်းနည်းတော့အခြေအနေရှုပ်ထွေးမှုရှိနေတယ်။မြို့ထဲမှာတိုက်ပွဲဖြစ်နေတယ်လို့သိရပါတယ်။ဆိုအဲ့နားမှာလည်းရှိတဲ့တက်နေပေါ့နော်တက်ကလည်းရှိနေတာအဲ့နားမှာလည်းတက်ကရှိနေရဆိုတော့ဒါထိတွေ့တိုက်ပွဲတွေဖြစ်ပွားနေတယ်ဒီဘက်အောက်ကိုဆင်းလာမယ်ဆိုလို့ရှိရင်ဒီကကြောင်မဲနဲ့ဒါတီဘောကြားကခုနှစ်ကဖြစ်စည်းလိုက်တဲ့တရားရဲ့အခြေအနေကိုဒီနေ့မှမြင်တွေ့ရတာဖြစ်ပါတယ်တရားကလုံးဝထပ်ပိုင်းကျူသွားပြီးတော့တုံးလို့မရတော့ပါဘူးလူပြိဿံကားဆိုင်ကဘာမှဖြစ်လို့မရတော့ပါဘူးဆိုတော့ဒါကတော့ဆုံရှုံမှုတစ်ခုပြည်သူတွေအတွက်ဒါထိခိုက်နေတာမျိုးတစ်ခုဖြစ်ပါတယ်ဒီလိုပဲဒီဘက်အောက်ကဒီနောင်ချိုနဲ့ဒီနောင်ချိုကနေကုန်တွင်းသွားတဲ့လမ်းမှာလည်းဒါတရားငယ်ဒီချိုးခံရတယ်လမ်းနေဖြည့်ဆည်းခံရတယ်လို့သိရပါတယ်တိုက်ပွဲတွေကတော့တောက်လျှောက်ဖြစ်နေတယ်အဲ့ဒီပံဝန်းကျင်မှာဒီအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုသိကြတဲ့အချက်လက်မသိရသေးပါဘူးဒါပေမဲ့တိုက်ပွဲဖြစ်နေတယ်ဆိုတော့မြေပြင်သတင်းတွေကသိထားပါတယ်ခင်ဗျတခါစကိုင်းတိုင်းထီချိုင်းမြို့မှာတော့ဒီထီချိုင်ကိုနေမီပြန်စိုးမိုးနိုင်တယ်လို့တက်မတော်ဘကပြောတယ်။ထီချိုင်အနီးဝန်းကျင်မှာရှိတဲ့ KIA နဲ့ PDF အဖွဲ့တွေကိုလိုက်လံရှင်းလင်းနေတယ်လို့လည်းတက်မတော်ဘကထုတ်ပြန်ပါတယ်။မြေပြင်သတင်းတွေကတနင်္သာရီရက်ဒေသအချို့မှာလည်းတိုက်ပွဲတွေရှိနေတယ်လို့သိရပါတယ်။နောက်တစ်ခါကရင်ပြည်နယ်ဘက်ကစီရေးလှုပ်ရှားမှုတွေလည်းကျွန်တော်တို့အတန်ကြားရပါတယ်။ဒါနဲ့ပတ်သက်ပြီးတော့ပြုတ်ဝတ်ထားရမယ့်သတင်းဖြစ်နေတယ်ထုတ်ပြောလို့မရသေးတဲ့သတင်းအခြေအနေဖြစ်တာကြောင့်ဘယ်သူတွေလှုပ်ရှားတယ်ဘယ်နေရာမှာလှုပ်ရှားတယ်ဘယ်တော့လှုပ်ရှားမယ်ဆိုတာတော့ကျွန်တော်တို့ထုတ်ပြောတော့မှာမဟုတ်ပါဘူး။သတိထားနိုင်ဖို့ကြိုတင်ပြောတာဖြစ်ပါတယ်။စင်ကောင်းစရာတချို့သတင်းတွေကစခန်းတွေကကျသွားတာရှိပါတော့ဒါပေမဲ့ဟိုအင်္ဂနောဒီဗျူးမထုတ်ပြန်သေးရတော့ကျွန်တော်တို့ကဒါဒီဗျူးလို့တော့မရသေးပါဘူးကျွန်တော်တို့နားထဲမှာကြားတဲ့စခန်းတွေဆုတ်ခွာသွားတဲ့အခြေအနေတွေလည်းဒါကျွန်တော်တို့ကြားသိထားရတာရှိပါတယ်ဒါဒီကနေ့ဖြစ်ပျက်ခဲ့တဲ့ဒါမြန်မာနိုင်ငံအတွင်းကဒါတိုက်ခိုက်မှုတွေဖြစ်ပါတယ်ကြံကောင်းလဲကြံပါလိမ့်မယ်ဒါပေမဲ့ကျွန်တော်ပြောလို့လားတော့ဒီအခြေအနေတွေအကုန်လုံးကျွန်တော်တို့ပြန်ပြီးတော့ခြုံကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့စိတ်ပူတော့စိတ်ပူတယ်ဆိုတာကဒီတက်ကမနိုင်ပါဆိုလို့စိတ်ပူတာမဟုတ်ပါဘူးကျွန်တော်တို့စိတ်ပူတယ်ဆိုတာကဒီတိုက်ပွဲတွေပြင်းထန်လာမယ့်အရေးရောင်တွေကိုကျွန်တော်တို့ကမြင်ရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တွေကပြည်သူလူထုနဲ့အနီးဆက်ဆုံးထိတွေ့ပြီးတော့ဒါကြားသိနေရတဲ့ပြည်သူလူထုရဲ့နားမျက်စိတွေဖြစ်နေတဲ့အခါကျတော့ကျွန်တော်ဒီသတင်းတွေကိုကြားသိရတယ်။ကြားသိရတဲ့အခါကျတော့ကျွန်တော်တို့ရဲ့ဒီအတွေ့ကျွန်တော်တို့ရဲ့အာရုံမှာဒီလိုမျိုးခံစားချက်မျိုးရနေပေါ့နော်ဆိုတော့ဒီပြည်တွင်းစစ်ကြောဒီပြည်တွင်းမှာပဲထိခိုက်တိုက်ဆုံးမှုကလည်းအင်မတန်များပြားပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံကစစ်ကတစ်ဖွဲ့နဲ့တစ်ဖွဲ့တိုက်တာတည်းဆာလို့ရှိရင်ကျွန်တော်နိုင်ငံမှာဖြစ်နေတဲ့စစ်ကသူ့ဘက်ပါတဲ့လူတက်ဆိုတဲ့အခြေအနေမျိုးဒါကျန်းဖက်သမားတွေရဲ့အယူဆအတိုင်းပေါ့နော်အဲ့ဒီဥပဒေအတိုင်းလုပ်နေတာဖြစ်တဲ့အတွက်ရှေ့လျှောက်ဒီထက်ပိုပြီးတော့ဒီဘယ်လိုပြောရမလဲအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေဒီလိုစစ်ရသောမှုတွေကျူးလွန်လာမှာဆိုတာကျွန်တော်မြင်နေရတယ်ပေါ့နော်။ဘာကြောက်လဲဆိုတော့ခြေပိုင်းမှာလည်းလူပေါင်း 6,000 9,000 လောက်ဒီတိုင်းပဲလုံးကျန်ခဲ့ပြီးသွားပြီ။တော့အကြောင်းမဲ့ပြစ်ရှာလုံးကျန်ခဲ့ပြီးသွားပြီ။နိုင်ငံဝန်ထမ်းတွေကြောက်ဆက်ဆံမတွေတော့ရန်တန်ကတွေဒီခြေနေမျိုးကိုကျွန်တော်ကြုံခဲ့ရပြီးဖြစ်ပါတယ်။ဒီလိုကြုံခဲ့ရပြီးဖြစ်တဲ့အတွက်ကျွန်တော်တို့ရှေ့လျှောက်ဟိုပို့ပြီးပြင်းထန်လာမှာဆိုလို့ရှင်ဒီလို assassination တွေလုပ်လာမဲ့အခြေအနေမှာကျွန်တော်မြင်ရတယ်ဒီတက်ပို့ဆိုးတာတော့ဒါပြောင်ကြကြပါတော့ကျွန်တော်တို့ဒီနေ့ဝင်လာတဲ့တည်နေဆိုလမ်းမှာပဲဖမ်းလိုက်တယ်ဖမ်းပြီးတော့မေးလိုက်တယ်ပရိုက်တာတင်ရအဖွဲ့ဒါလမ်းမှာပဲပြက်ရှင်းလိုက်တယ်ဒီအခြေအနေမျိုးတွေကျွန်တော်တွေ့ရတယ်အများဆုံးထိမ့်သိမ့်မှုတော့လုံမယ်လို့တော့ကျွန်တော်ထင်တယ်ပေါ့နော်ရှုပ်စကားတွေကကျွန်တော်ပြောဖို့ဟိုစောနေလို့ကျွန်တော်ထိမ့်သိမ့်ထားတာရှိတယ်ဟိုနောက်ပိုင်းတော့ပြောတော့ဖို့ရှိပါတယ်ဆိုတော့ကျွန်တော်အနေနဲ့ပြောချင်တာကတော့လာမယ့်ဒီတရက်နှစ်ရက်အတွင်းကျွန်တော်ရုပ်သံတွေလုပ်တာခဏနာမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တခြားမှာဒီတက်မတော်နဲ့ပတ်သက်တဲ့ယက်တိမှုတစ်ခုကျွန်တော်ထုတ်ပြဖို့ရှိတယ်။
ဒီအတွက်ကျွန်တော်အချိန်ခဏယူမယ်ပြီးရင်ကျွန်တော်ပြန်လာပါမယ်ဆိုတော့သိချင်တဲ့တည်င်းလေးရှိလို့ရှိရင်လည်းကျွန်တော်မိပါကျွန်တော်အားတဲ့ချိန်တွေကျွန်တော်ဖြည့်ထားပါမယ်ကျွန်တော်စာပို့ထားလို့ရပါတယ်ဖုန်းတိုက်ရိုက်ခေါ်ရင်လည်းကျွန်တော်အားတဲ့ချိန်ဆိုဖုန်းကိုင်ပါတယ်ဖုန်းမကိုင်ဖြစ်လို့တခြားလူတွေဒီလိုတည်င်းမေးဖြစ်လို့နေတဲ့အချိန်မှာဖုန်းမကိုင်ဖြစ်လို့မကိုင်ဘူးလို့ရှိရင်လည်းကျွန်တော်တောင်းပန်ပါတယ်အချိန်နဲ့မျှတတ်နိုင်တဲ့မျှတည်င်းလေးကိုလည်းကျွန်တော်ရဲ့ Telegram Channel မှာကျွန်တော်တိတိလောက်တင်ပေးနေတာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့တင်ရင်းလေးကိုကြည့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ TikTok profile အောက်မှာရှိတဲ့ဒီ Telegram link ကိုနှိပ်ပြီးတော့ Telegram channel မှာ join ထားလို့ရပါတယ်။ကျွန်တော်ရဲ့ရုပ်သံတွေကိုနေ့စဉ်နဲ့အများကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်။ဒီထက်ပိုပြီး quality ကောင်းတဲ့ရုပ်သံတွေဒီထက်ပိုပြီးတော့မှန်ကန်တဲ့တင်ရင်းတွေရရှိဖို့အတွက်ကျွန်တော်ကူညီပေးနိုင်ပါတယ်။ကျွန်တော်တင်ရင်းတွေပေးပို့နိုင်တယ်။ကျွန်တော်ကဒီရုပ်သံတွေနဲ့ပတ်သက်ပြီးအကြံဉာဏ်တွေပေးနိုင်ပါတယ်။ကျွန်တော်တင်ပေးပို့ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Telegram channel မှာကျွန်တော်ရဲ့အကောင့်ကိုလည်းမြင်ရမှာဖြစ်ပါတယ်။ကျွန်တော်အကောင့်ကိုလာပြီးတင်ပေးပို့နိုင်တယ်လို့ကျွန်တော်ရဲ့ TikTok ဒီ profile မှာထားတဲ့ကျွန်တော်ရဲ့ဖုန်းနံပါတ်ကနေတဆင့်လဲဆက်သွယ်ပြီးတင်ပေးပို့နိုင်ပါတယ်။ကျွန်တော်ကူညီပံ့ပိုးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီ TikTok profile မှာရှိတဲ့ကျွန်တော်ရဲ့ဖုန်းနံပါတ်ကနေတဆင့်ကျွန်တော်ကိုကူညီပံ့ပိုးနိုင်ပါတယ်ခင်ဗျာ။အားလုံးအေးချမ်းကြပါစေ။ကျေးဇူးတင်ပါတယ်ခင်ဗျာ။